Hello, mathematics trigonometry cos x plus sin x cos x နဲ့ sin x ဆိုတဲ့တွဲလေးကိုဖော်ပြပါဒီမှာဆိုရင်သူပေးထားတာမှာဆင်မလဲ sin နဲ့ cos ဆိုပြီးတော့ trigo လေးအချိုလေးနှစ်မျိုးပါဝင်တယ်အဲ့နှစ်မျိုးပါဝင်တဲ့ပေါင်းထားတဲ့ဟာလေးကိုတဲ့ s အဖြစ် single trigonometric ratio single တစ်ခုတည်းသော trigonometric ratio trigo လို့ပြောရင်မင်းတို့ဒီအချိုး6ခုတည်းရဲ့ sin cos tan cot sec coset အဲ့6မျိုးတွေကတစ်ခုပဲပဲ single တစ်မျိုးတည်းပုံစံနဲ့ပဲဖော်ပြကျွန်တော်ဒီမှာ cos x နဲ့ sin x ဆိုရင်ဆရာမကပြောခဲ့လို့ trigo အချိုးမျိုးစားနှစ်မျိုးပါဝင်တယ် sin ဆိုတဲ့အချိုးလေးရဲ့ cos ဆိုတဲ့အချိုးလေးရဲ့နှစ်မျိုးပါဝင်တယ်အဲ့ဒါကို तू ကတစ်မျိုးတည်းပါဝင်တော့အချိုးပုံစံနဲ့ဖော်ပြပြီ and hence အဲ့ဒီနောက်မှာတော့အရင်ဆုံးအရာလေးကိုပြမယ်ပြီး and hence အဲ့ဒီနောက်မှာတော့ solve the equation ပေးထားတဲ့ equation ကိုဖြည့်ရှင်းပေးပါဘာလေးပေးထားတော့ cos x + sin x ဆိုတဲ့ပေါ်မှာဖော်ပြခဲ့တဲ့ဂိမ်းနှံကြီးတွေ is equal to 1တိဆိုတဲ့ဂိမ်းနဲ့ညီမယ်ဆိုရင်ねကျွန်တော်တို့ကို equation ကိုဖြည့်ရှင်းပေးပါမင်းတို့သိတဲ့ equation ကိုဖြည့်ရှင်းမှာလို့ပြောရင်မတိဂိမ်းတန်ဖိုးကိုရှာဖိုက်တာဒီပေးထားတဲ့ equation မှာမတိဂိမ်းတွေ x ဒီ down တွေကိုရညွှန်းနေအဲ့ down လေးဒီနောက်မှာဆက်ကြည့်လိုက်တော့0 degree less than or equal h less than or equal 360 degree h တန်ဖိုးဒီ300 degree နဲ့360 degree ကြားမှာရှိနေမယ်အငယ်ဆုံးဒီ300ဒီဂရီအကြီးဆုံးဒီ360ဒီဂရီလို့ပြောတာဒါမေခွန်းလေးကိုဆင်မရှင်းပြတာโอเคမေခွန်းလေးကိုတစ်ခါကြရန်ရှင်းနေရှုပ်သွားတယ်အဲဒါလို့ကိုတည်တဲ့နေရာစမယ်โอเคဆင်မမေခွန်းလေးကိုကောက်ကူလိုက်တယ်သူလိုချင်တာဒီ cos x + sin x ဆိုတဲ့အချိုးလေးဒီအချိုးလေးဒီဆင်မကစဉ်းစားပါမယ်ဒီပေးထားတဲ့ပုံစံမှာဆင်မကဖြူကိုအချိုးလေးနှစ်မျိုးပါဝင်နေတယ်cos နဲ့ sin ဆိုပြီးနှမျိုးပါဝင်နေတယ်အဲ့ဒါလေးကိုဆင်မလို့ single trigonometric ratio ပုံစံပြောင်းမယ်ဆင်မလို့ဒီ variable ကိုအသုံးချနေရတော့မင်းတို့သိရဲ့ compound angle formula double angle formula နဲ့ဆင်မလို့ half angle formula လေးတွေကိုအသုံးချနေဒါလေးတွေကိုအသုံးချနေဆိုမင်းတို့သိရဲ့ compound angle formula ဆိုရင်ဆင်မလို့ sin cos cos sin cos cos sin sin အဲ့ဒီမှာဆိုဒေါင်းတန်မျိုးဘယ်နှမျိုးပါတော့ဆိုတော့နှမျိုးပါတယ်ဟုတ်ပြီနော်ဒေါင်းတန်မျိုးနှမျိုးပါတယ်အဲ့နှမျိုးဒီရှိမှာ for example x နဲ့ y ဆိုနောက်မှာလဲ x နဲ့ y တူနေရတယ်ဒီမှာကြည့်ပါဦးဆရာမတို့မှာထောက်တန်မှုတစ်မျိုးလဲပါတယ်ဘယ်သူလုံးဆို x ဆိုရဲထောက်တစ်မျိုးလဲပါတယ်ဒီမှာဒီထောက်မတူညီတဲ့ထောက်နှစ်မျိုးပါမှာဆရာမတို့ဘာလေးသုံးလို့ရမှာလဲ compound angle formula သုံးလို့ရမှာဆိုတော့ x မှာမသိပါဘူးเนาะ double angle formula ကိုသုံးရဆိုတူညီတဲ့ထောက်နှစ်တစ်ခုဖြစ်ကြမယ်ဆရာမတို့က x မှာမသိတာဒါကြောင့်မို့ double angle ကိုသုံးလို့မရဘူးဒါဆိုရင်ဆိုတော့ compound angle လေးကိုသုံးမယ်။ဒါဆိုရင် x ဆိုတဲ့ဒေါင်လေးတစ်မျိုးပေါ်ရပြီ။နောက်ထပ်ဒေါင်လေးတစ်မျိုးကိုဆိုတော့အတုံးချဖို့ကြံစည်တဲ့အခါမှာဘာလေးကြံစည်ရမလဲ။ကို့မှာရပြီးသား။မင်းတို့ဆင်မပြောပါနဲ့။မင်းတို့မှာတန်ဖိုးတည်ပြီးသားဒေါင်နေရှိပါလေ။ဘာတွေတော့300ဒီဂရီ90 180 190 360ဆိုတဲ့ဒေါင်တွေကိုမင်းတို့တည်ပြီးသား။ unit cycle လေးကရတယ်။ okay အဲ့ဒါလေးကအိုင်ဒေါင်တွေကိုတည်မှာသုံးမယ်။နောက်ထပ် special triangle နှစ်ခုကနေမင်းတို့အလုံးမှတ်ထားတဲ့တန်ဖိုးလေးသုံးခုရှိတယ်။30 degree, 45 degree, 60 degree. ဒီနော်အဲ့ဒါတန်ဖိုးလေးသုံးခုကိုမင်းတို့ကအလွတ်ရတယ်။ကျွန်တော်တို့ကအခုဒေါင်းတစ်ခုကိုကျွန်တော်တို့ယူသုံးဖို့တော့လိုအပ်နေတယ်။အဲ့ဆိုရင်ဒေါင်းမျိုးတော့ရှိပြီ။နောက်ထပ်ဒေါင်းမျိုးကိုလိုအပ်နေတဲ့အခါမှာကျွန်တော်တို့ကတော့တန်ဖိုးကြီးအလွတ်ရထားပါလေဆိုတဲ့ဒေါင်းကိုယူသုံးတော့မှာပေါ့။ကျွန်တော်တို့ကကျမတကြောင်ထဲမှာအဲ့လောက်ရှင်းနေရတယ်ဆိုရင်ဒုတိယအကြောင်းလေးဘာကြောင့်ဖြစ်ပေါ်လာလဲဆိုတာသိစီချင်တယ်။ Okay အဲ့ဒီအခါမှာဆရာမတို့ကဒုတိယအကြောင်းလေးကိုရေးခင်မှာဆရာမဒီလိုလေးစဉ်းစားပြမယ်။ဘာလေးစဉ်းစားပြမလို့ဆိုတော့ဟောဒီရှေ့လေးမှာ cos x ရဲ့ရှေ့မှာမြောက်ပေါ်ကင်းလေးက1။ဟောဒီ sin x ရဲ့ရှေ့မှာမြောက်ပေါ်ကင်းလေးကလည်းဘာလို့ဆိုတော့1။ဒါဆိုရင်ဆရာမတို့ကဟောဒီကိန်းနှစ်ခုဆင်မတို့ကခုနကပြောရဲဆင်မတို့တည်ပြီးသားတန်ဖိုးတစ်ခုနဲ့ဆင်မတို့ကအတုံးချတော့မှာ
ကြည့်လိုက်တဲ့အခါမှာ cos x ရဲ့ရှေ့မှာရှိတဲ့မြောက်ပေါ်ကင်းကလည်း1 sin x ရဲ့ရှေ့မှာရှိတဲ့မြောက်ပေါ်ကင်းကလည်း1ဒါဆိုရင် cos နဲ့ sin မှာတန်ဖိုးတူညီနေနိုင်တဲ့တောင်အတောင်ပဲရှိပါတယ်မင်းတို့သိပါတယ် sin တန်ဖိုးနဲ့ cos တန်ဖိုးနဲ့တစ်ထပ်တည်းတူစီတဲ့အဖြစ်တစ်ထပ်တည်းတူစီတဲ့တောင်တန်ဖိုးတစ်မျိုးပဲရှိတယ် okay မမှတ်မိလဲရတယ်ဆရာမဖော်ပြလိုက်မယ်ဒီမှာ sin 45sin 45 degree ရဲ့တန်ဖိုးဒီ 1/√2 ပါအဲ့လိုပဲ cos 45 degree ရဲ့တန်ဖိုးကလည်းပဲ 1/√2 ပါ sin တန်ဖိုးနဲ့ cos တန်ဖိုးနဲ့တစ်ထပ်တည်းတူရဲ့တောင်းဒီ 45 degree မှာရှိပါတယ်ဆင်မတခြားတန်ဖိုးတွေမရွတ်ပြတော့ဘူးเนาะချိန်နေကြမှာဆိုတော့ဒါဆိုရင် sin 45 degree နဲ့ cos 45 degree ဒီတန်ဖိုးအတူတူပဲဒါဆိုရင်ဆင်မဒီမှာလည်းမျက်ပေါ်ကင်းက1ဒီမှာလည်းမျက်ပေါ်ကင်းက1ဒါဆိုရင်ပိုင်းခြေ1လေးရတော့ဆင်မောက်မှာရှိနေပြီဆင်မောက်တော့ဘာလေးလုံနေတော့ပိုင်းခြေ root 2လေးလုံနေပြီဒီ1နေရဲ့အောက်မှာဒါ root 2လေးဝင်လိုက်ပြီဆိုရင်ဆင်မောက်လိုချင်တဲ့ sin 45 cos 45ကိုယူတုံးလို့ရဒါဆိုရင်ဆင်မောက်ကရုပ်တည်နေအဲ့ root 2ကိုကောက်ထည့်လိုက်လို့ရလားဆိုတော့မရဘူးမရတဲ့အခါမှာဆင်မဒီလိုလေးရေးလိုက်တယ် root 2ကိုလည်းလိုချင်နေမူလတန်ဖိုးကိုလည်းပြောင်းစရာမလိုအောင်လို့ဆင်မဘလိုလေးလိုက်တော့ရှေ့ဆုံးကလည်း root 2 by root 2နဲ့မြောက်တယ်။ဒါမျိုးလို့သိပါတယ်။ဆင်မတို့ပိုင်းဝေရောပိုင်းကျေရောကိုတူညီသောကိန်းတစ်ခုနဲ့တရားနေတဲ့မြောက်လိုက်တဲ့အခါမှာမူလတန်ဖိုးကိုလုံးဝမပြောင်းသေးဘူးဟုတ်။ဒါကြောင့်မလို့ဆင်မတို့ကဆင်မလိုချင်တာ root 2လေးဖြစ်တယ်။ဒါကြောင့်မလို့ဆင်မကပိုင်းဝေရောပိုင်းကျေရော root 2နဲ့မြောက်လိုက်တယ်။ဒီရှိမှမြောက်ပေါ်ကင်းလေးက1ရှိတယ်။ဒါမျိုးလို့သိရမှမသိမှဆိုဆင်မထည့်ရေးပေးတယ်။ဆင်မလိုချင်တာပိုင်းချီရ root 2ပဲလိုချင်တာဟုတ်ပိုင်းဝေရကောင်မလိုချင်ဘူးဒါဆိုပိုင်းဝေရကောင်ပြင်မထားခဲ့ပိုင်းချီရကောင်ရုပ်သေးကိုဝင်မြောက်လိုက်တော့ဘယ်လိုပုံစံဖြစ်သွားတော့ root 2ပိုင်းဝေရကပြင်မကျန်ခဲ့တယ်အထဲကိုရောက်လာတော့1 by root 2 cos a plus 1 by root 2 sin a ဒီလိုပုံစံလေးရောက်သွားပြီဆင်မကနာလေးပြောတယ် sin1 by root 2 sin 45လည်းဖြစ်နိုင်တယ် cos 45လည်းဖြစ်နိုင်တယ်။အဲ့ဒီနေရာမှာဒီနေရာမှာဘာထည့်မလဲဒီမင်းတို့ဆုံးဖြတ်သွားတော့မှာ။အဲ့ခါမှာမင်းတို့စဉ်းစားတော့မယ်။ငါတို့မှာပုံသင်ပြီးရှိရဲ common angle formula က sin cos cos sin ဟုတ်တယ်မလား။ sin cos cos sin cos cos sin sin ကြိုက်တာတုံးလို့ရပါတယ်။ပုံသင်ပြီးနှစ်ခုလုံးကြိုက်တာတုံး။ဆရာမက hori 1 by root 2လေးမှာဘာထည့်မှုထည့်လိုက်မျိုးဆိုတော့ sin 45လေးထည့်လိုက်မယ်။အဲ့ဒီ1 by root 2လေးမှာတော့ဘာလေးထည့်လိုက်လို့ဆိုတော့ cos 45လေးထည့်လိုက်တယ်။အဲ့လိုထည့်လိုက်ရင်ဆင်မပုံဒီ sin cos cos sin sin cos cos sin ဒီဘယ်ပုံတင်ကြီးရလာတော့ဆိုတော့ sin ပုံတင်ကြီးရလာတာ sin ပုံတင်ကြီးရဲ့ common angle formula လာတာသူဒီပုံတင်ကြီးရအပေါင်းဆိုပြထားတာလေအပေါင်း root 2 sin 45 a 45 a ဆိုတော့ 45 degree plus a ပြီးတော့လက်ခံမဆရာမကိုမေးကြရှိတယ်ဆရာမဒီညလေးမှာတမီးတို့ကဒါတို့ကဒီညလေးမှာ sin 45မထည့်ကျင်ဘူးဒီညလေးမှာ cos 45မထည့်ကျင်ဘူးရှေ့မှာ cos ထည့်ပြီးတော့နောက်မှာ sin ထည့်မိရောရလားဆိုတော့မင်းတို့စဉ်းစားကြည့်တော့ဆရာမကိုရလားမရလားမိရတဲ့ဟောဒီညလေးမှာ cos ဖြစ်သွားပြီဟောဒီညလေးမှာ sin ဖြစ်သွားပြီဆိုရင် cos cos sin sin cos cos sin sin ပုံမင်းတို့မရှိလားဆိုတော့ရှိတာပေါ့ cos cos sin sin ပုံမျိုးလည်းရှိတယ်။ဒါဆိုရင် cos ကကမောင်းအန်ကေဖော်မြူလာပေါ့။တัวတစ်ခုရတိထားမှာဟောဒီမှာလက္ခဏာလေးအပေါင်းဆိုရင်ဒီနားလေးမှာဗာလေးတော့ဆိုတော့အနောက်ဒါလေးတိထားရမယ်။ဆောင်းမယ်နော်။ဆရာမဒီမှာ1 by root 2ကိုဒီနေရာမှာ sin ပဲထည့်ရမယ်။ဒီနေရာမှာ cos ပဲထည့်ရမယ်လို့အတိအကျမသတ်မှတ်ထားပါဘူး။မင်းတို့ဒီကိုတုံးမဲ့ကိုတုံးကျင်တဲ့ပုံလေးကြီး sin ပုံလေးမျိုးတုံးကျင် sin cos cos sin ကိုယူလိုက်cos ပုံလေးမျိုးတုံးချင်း cos cos sin sin ယူလိုက်ဒါဆိုရင်နောက်ဆုံးအဖြေလေးကိုကြည့်လိုက်စပြီးတော့က cos နဲ့ sin ဆိုပြီးတော့ trigo အချိုးလေးနှစ်မျိုးပါပြီမယ်နောက်ဆုံးမှာတော့ root 2 sin 45 degree plus a ဆိုပြီးတော့ဇမောင် trigo အချိုးဘယ်သူလဲပါတော့ဆိုတော့ sin တစ်မျိုးလဲပါတော့လေ single trigonometric ratio လေးဖြစ်သွားပါပြီ okay ဒီကြည့်ရမယ်နော်ဒါရီကတပိုင်းဟုတ်ပြီနော် cos a plus sin a ကိုဆင်မတို့ single trigonometric ratio ပြောင်းလိုက်တဲ့အခါမှာ root 2 sin 45 degree plus a ရပါပါ
အဲဆိုဆင်မနောက်တစ်မျက်နှာကိုကူရောင်းမယ်ဒီဘက်ဆံမျက်နှာထားခဲ့လိုက်ပြီဒုတိယမေးခွန်းလေးတွားရအောင်ဒုတိယမေးခွန်းလေးက soft equation ပေးထားတဲ့ equation ကိုဖြည့်ရှင်းမှာလို့ပြောတယ်ဒါကြောင့်ဆင်မကူးချလိုက်မယ် cos a + sin a c equal to 1 that is given to ပေးထားတာဒီတော့ပေးထားတယ်ဆင်မပြန်ကူးချလိုက်တယ်ဒါဆိုရင်ခုနကရင်ဆင်မကိုရှာထားတာလေ cos a နဲ့ sin a ကိုဆင်မကို single ratio ပြောင်းထားတယ်မလားအားလေးတော့ခုနအဖြေလေးခြာရေးလိုက်မယ် root 2 sin 45 degree plus h စားသွင်းလိုက်တယ်ရှာလို့ရတဲ့အဖြေ equal to 1 okay နောက်မှာဆင်မအနည်းအောင်ရေးပေးထားတယ် important လို့ဘာကြောင့်အလိုရေးတော့ဆင်မမေးခွန်းဖတ်ပြတော့မင်းတို့ရှင်းခဲ့ပါတယ်ဒီမေးခွန်းထဲမှာ cos a sin a ဆိုတဲ့ x တွေကိုကိုစားပြုတဲ့အတွက်ကြောင့်မို့ x တန်ဖို့ရင်သူကဖော်ပြခဲ့တယ် x တန်ဖို့ဒီ3ဒီဂရီအငယ်ဆုံး360ဒီဂရီအကြီးဆုံးအဲ့ကြားထဲမှာပဲရှိတယ်လို့ပြောခဲ့တယ်။ဒါပေမဲ့အခုတော့ငါတို့စဉ်းစားတဲ့ပုံစံလေးဒီ x တွေမဟုတ်တော့ဘူး။အခုလက်ရှိစမောက်ရောက်နေတဲ့အကြောင်းဒီ root 2 sin 45 degree plus h ဆိုတဲ့အကြောင်းကိုစဉ်းစားနေတာ။မျိုးမျိုး x ကိုစဉ်းစားတာမဟုတ်တော့ဘူး။ 45 degree plus h ကိုစဉ်းစားနေတာ။ဒါကြောင့်မလို့စမောက်ဒီဟောဒီပေးထားတဲ့ down ကိုတစ်ချောင်းလုံးကို45 degree ပေါင်းပေးလိုက်ရတယ်။3ညဒီဂရီကို45ပေါင်းတော့55 h ကို45ပေါင်းတော့45 degree plus h 360ကို45ပေါင်းတော့45ဒါဆိုရင်ကျွန်တော်တို့ကသိရမယ်မူလ h ကိုရှာတော့ကတော့3ညနဲ့360ထိပဲစဉ်းစားဖို့လိုပါမယ်ငါတို့အခုတွက်မယ်45 degree plus h ဆိုတဲ့ down ကိုစဉ်းစားမယ်ဆိုရင်တော့ကျွန်တော်တို့45နဲ့45ပါ45ကြားပါရှိတဲ့ကြောင့်မို့45အထိဆင်မကိုစဉ်းစားပြရမယ်။45ကြော်ဝါရင်တော့မစဉ်းစားပြတော့ဘူး။ဒါပေမဲ့45အထိတော့စဉ်းစားပြရမယ်တောင်းရင်ဆင်မတို့မှာရှိတယ်။ Okay ။ဒါလေးရရှင်းကြတာ။ Okay ပုံစံရှာတော့မယ်ဒီနားလေးရင်းလို့ရှိမှတဖို့ရင်။ Horizontal root လေးကမြောက်ထားတယ်မြောက်ထားဒီဘက်ကလာစားလိုက်မယ်။ sin 45 degree plus h equal to 1 by root 2 ဒီလိုပုံစံလေးဆင်မတို့ရှိမှတန်ဖိုးလေးရှာတဲ့ပုံစံလေးတဖို့ပါလေ။Okay ဆင်မကပြန်စဉ်းစားမယ်ဒီလိုပုံစံလေးကိုတွေ့ရင် sin အချိုးဟောဒီ sin အချိုးကို1 by root 2ဖြစ်စေတဲ့ basic acute angle ကိုမင်းတို့စဉ်းစားမယ်တာဝန်ရှိတယ်ပြန်ပြောမယ်နော်ဟောဒီ sin တန်ဖိုးကို1 by root 2ဖြစ်စေတဲ့ basic acute angle ဒီဘယ်လိုစဉ်းစားကြရမလို့ဆင်မပုံစံအစမှာလည်းစဉ်းစားခဲ့ပြီးသားဟော define တယ်ဒါကြောင့်မို့ဆင်မရေးလိုက်တယ်basic acute angle ကတော့45 degree ဖြစ်ပါလေ။ဒါဒီ only number only value တန်ဖိုးတစ်ခုလေးဝင်စမှာစဉ်းစားတာ။ပြီးရင်ဆရာမပြောဘူးလေလက္ခဏာကိုစဉ်းစားဖို့လိုအပ်တယ်။အခုဒီ sin တန်ဖိုး 1 by root 2 ကိုကြည့်လိုက်မယ်ဆိုတော့ basic acute angle က45 ။ပြီးရင်သူ့ရဲ့လက္ခဏာ sin တန်ဖိုးတွေဒီမှာလက္ခဏာလေးကဘာလေးတော့ positive sin တန်ဖိုးအပေါင်းဖြစ်တဲ့နေရာမင်းတို့စိတ်ထဲမှာလှမ်းဆွဲကြည့်လိုက် quadrant 4ခုရှိတယ် all sin tan cos all ဆိုတဲ့နေရာမှာလည်းအကုန်လုံးကအပေါင်း sin ဆိုတဲ့နေရာမှာလည်းအပေါင်းဒါဆိုရင် first quadrant နဲ့ second quadrant ညီမတို့လည်းရေးပြလိုက်ပါ sins ဖတ်ဆောင်ထဲမှာအဲအကြောင်းလေးမရေးဘူးနော်ဆရာမကအသေးစိတ်ရေးပေးခြင်းလို့ sin sin ratio is positive တန်ဖိုးလေးကိုကြည့်လိုက်တော့ကြမို့ basic acute angle က45ရသွားပြန်တယ်တဲ့သူ့အချုံကြည့်လိုက်တဲ့အခါမှာအပေါင်းဖြစ်နေတယ်။ဒါကြောင့်မလို့ဆင်မတို့ရှာကျင်နေတဲ့45 degree plus h ဆိုတဲ့ down ကြီးပြီးတွေ့ကြတဲ့ line ရှိနေရတယ်။ first or second quadrant first quadrant မှာရှိရှိ or ဒါမှမဟုတ် second quadrant မှာရှိနေမယ်။ or လို့ဆင်မပြောရတော့တနေရာမှာရှိနေမယ်။ဒါဆိုရင်ဆင်မတို့ဘယ်နေရာမှာရှိလဲတကယ်ပုံလေးဆွဲယူနေတာမှရအဲ့ဒါလေးကအကျမ်းပါဆွဲကိုဆွဲရမှာဆရာမလေးဒီမှာအကျမ်းပါဆွဲပြီးဒါလေးကအကျမ်းလေးပဲဆွဲကြပါဘူးနော် Okay ဒါဆိုရင်ဆရာမကဆွဲမယ်ဒါလေးကအိမ်ဆွင်ရို့ဒါအကျမ်းလေးမှမြန်မြန်လေးဆွဲနိုင်ရပါတယ်ဒါလေးကဝိုင်ဝင်ရို့ဒါလေးကတော့ဆရာမ origin O လေးပေါ့ဒါဆိုခုနလေးဆရာမပြောတယ်ဒီ45 degree plus h ဒီဘယ် quadrant မှာရှိရလို့ပြောလို့ first quadrant or second quadrant လို့ပြောတယ်ဘာကြောင့်လဲ sin ratio က positive ဖြစ်လို့ဒါဆိုပုံလေးမှာစဉ်းစားမယ်ဆင်မတို့ basic acute angle လေးကဘယ်လောက်တော့45
လေးစည်းအကျွတ်ငယ်ဒီအိတ်ဆုံရုံနဲ့ကလျက်ရှိရဲ့တောင်းလို့ပြောတယ်ဒါကြောင့်ဆရာမတွေညာလေးမှာထည့်လိုက်တယ်လေးစည်းအကျွတ်ငယ်ဒီဘလောက်ဒီဂရီရောဆို55ဒီဂရီဒီဘက်ကဘေးစည်းအကျွတ်ငယ်ရလဲဘလောက်တော့ဆိုတော့55ဒီဂရီဆရာမလက်ရေးပြီးတော့သိမလားဟုတ်โอเคဒါလေးဒီဆရာမပုံဆွဲလိုက်တာကျွန်တော်လေ့လာနေတဲ့ 45 degree plus AC first quadrant မှာလည်းရှိချင်းရှိနေ second quadrant မှာလည်းရှိချင်းရှိနေဒေကြတော့ basic အကျွမ်းကလေးကြတာဒါဆိုတန်မိုးကြီးဘလောက်လဲသိချင်စမတို့ကပတ်ပြရပါတယ်ကဲဒါဆိုစမပထမဆုံးအကြောင်းလေးစပတ်မယ်ဒီ0 degree လေးကနေစမပထမဆုံးလက်တန်လေးကိုစထည့်ရနေရလေးဒီဒါဒီပထမဆုံးတန်မိုးပါဒီတော့ရဲ့နောက်တရားလေးနဲ့ဆရာမဆက်သွားပေးမယ်။ဆရာမအစိမ်းအောင်လေးနဲ့တွားကြည့်လိုက်မယ်ပေါ့နော်။ကဲဒါဆိုရင်ဒီ၃ညဒီရက်ပဲပြန်သွားမယ်။ဆရာမတို့ဒုတိယမြင်ကြောင်းလေးကိုထင်ပါသည်။ဒါဒီဒုတိယတန်မိုးပါ။အနီအောင်လေးဖြစ်တဲ့ပထမတန်မိုးလည်းဖြစ်နိုင်တယ်။အစိမ်းအောင်ဖြစ်တဲ့ဒုတိယတန်မိုးလည်းဖြစ်နိုင်တယ်။မပြီးသေးပါဘူး။ဘာကြောင့်မပြီးသေးလဲဆိုဆရာမတို့ဘယ်လောက်ဒီကြီးကြီးစဉ်းစားပေးရမလဲ။405ဒီဂရီမကြုံမချင်းစဉ်းစားပြရပါမယ်။ကျွန်တော်ဒီတပတ်ပြေးသွားရင်ဘယ်လောက်ပဲရှိတယ်ရော။360ပဲရှိတယ်။360ကြုံအောင်ထိစင်မလို့ကပတ်ရအောင်ပါ။405ဆိုဒီကြားထဲမှာပဲရှိသေးတယ်။ဆင်မကထပ်ပြီးတော့ပတ်သွားဖို့အတွက်လိုအပ်တယ်။ဒါကြောင့်မို့ဆင်မထပ်ပြီးတော့ပတ်ပါအောင်မယ်။ဆင်မတစ်ခါအဝါရောင်လေးနဲ့ပတ်ပြီးမယ်။ဒီ၃ညနေစပတ်ပြီပထမမြင်ကြောင်းလည်းထိပြီးွားပြီပထမတန်မိုးဒုတိယမြင်ကြောင်းလည်းထိပြီးွားပြီဒုတိယတန်မိုးဒါကြောင့်မလို့နောက်တစ်ချိန်ဒီအားနဲ့ရတပတ်ပြေးပြီးတော့ကျော်လွန်ပြီးတော့ဒီပထမမြင်ကြောင်းပြန်ထိလိုက်တယ်ဒါဒီတတိယတန်မိုးပါဆံမအခုဆွဲထားတဲ့အကြောင်းလေးဒီဘယ်ထောင်းတက်ကိုရှာနေရတော့ဆံမကိုလေးလာနေတဲ့55 degree plus 8ဆိုတဲ့ထောင်းကိုရှာပြီးနေရပါအထမဟောဒီအမီအောင်လေးတွေဘယ်လောက်ရှိတော့မင်းတို့သိပါရဲ့ဟောဒီမှာ45 degree ရှိပါပြီဟောဒီအစိမ်းအောင်လေးကဘယ်လောက်ရှိမလို့မင်းတို့စိတ်တော်နဲ့လမ်းတွက်တိုက်ပါကျွန်တော်ဒီလိုမြင်းဖြောင်းကြီးက180 180တဲ့ဟောဒီ55လေးနှုတ်လိုက်ရင်ကျွန်တော်135ရပါတယ်ဟောဒီအစိမ်းအောင်လေးတွေ135ရှိပါတယ်ဟောဒီမီနီလေးက45ဟောဒီစိမ်းစိမ်းလေးက135ဒါဆိုဒီဝါဝါလေးရအောင်ဘယ်လောက်ရှိတော့တပတ်ပြေသွားရင်360 360ကို55ထပ်ပေါင်းလိုက်တော့405ပေါ့အဲ့ဆိုစမချာရေးကြည့်လိုက်မယ်ကြည့်လိုက်ပါ55 degree plus AC ပထမဆုံးပတ်တဲ့မီနီလေး55 degree ပါ55 degree plus AC ဒုတိယပတ်လိုက်တဲ့အစိမ်းအောင်လေး135 degree ပါဟောဒီ55 degree plus AC နောက်ဆုံးပတ်လိုက်တဲ့အဝါရောင်လေး405 degree ပါသူ့ကိုထပ်ပြီးတော့ပတ်စရာမလိုတော့ဘူး405ထိစမောင်းစဉ်းစားပြီးသွားလို့ဒါကြောင့်မို့အဖြေဒီဘယ်နှမျိုးရှိနိုင်လဲဆိုတော့၃မျိုးရှိနိုင်တယ်ငါတို့လေ့လာနေတဲ့55 degree plus 8ဆိုရင်တန်မိုးကြီးတွေ၃မျိုးရှိနိုင်တယ်ဒါဆိုရင် x တန်မိုးလေးရှာလို့ရပြီပေါ့ x ကိုထားခဲ့ပြီးဒီ55လေးလာလောက်လိုက်တော့0 x ထားခဲ့ပြီးတော့55လောက်လိုက်တော့90 x ထားခဲ့ပြီးတော့55လောက်လိုက်တော့360အော်ဆရာမတို့လိုချင်တဲ့အစ္စတာမိုးလေးဒီ3ဒီဂရီလက်ဖြစ်ဖြစ်မယ်။အော်ဒါမှမဟုတ်ရင်90ဒီဂရီလက်ဖြစ်ဖြစ်မယ်။အော်ဒါမှမဟုတ်ရင်တော့360ဒီဂရီလက်ဖြစ်ချင်ဖြစ်မှာပေါ့။ဒါဆိုရင်သူ့မိခွန်းနဲ့ကြိုက်တယ်လေ။အစ္စတာမိုးလေးဒီ3ဒီဂရီနဲ့360ဒီဂရီဈာထဲမှာရှိနေမယ်။အငယ်ဆုံးဒီ3အကြီးဆုံးဒီ360။ဟာအကုန်လုံးနဲ့ကြိုက်နေပါပြီ။မိခွန်းလေးဒီအဆက်သေးပါဆရာမတို့ရှိရပေးထားတဲ့ဂိမ်းလေးကို single trigonometric ratio ပြောင်းနေပြီးဒေါင်လေးကိုဘယ်လိုရှာလဲဆိုတော့ဆရာမတဆင်ချင်းစီရှာပြသွားပြီ။ Okay ဒီလောက်ဆိုရင်တော့နားလေလောက်ပြီးလို့ဆရာမယူဆတယ်အကယ်၍နားမလည်သေးဘူးထင်ဆရာမတို့နောက်တစ်ခေါက်ဖတ်ကြည့်လို့ရတယ်။ဆရာမတို့မိပါလဲပဲဒီလို single ပုံစံလေးရှိတယ်။ဒီလောက်ဆိုရင်တော့မင်းတို့ရမှာပါ။ Okay ဒီနေ့တက်တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်။